သမီးကောင်းနေတဲ့မှာကိုမီးကကြောက်ဖို့အကောင်းဆုံးဖြစ်တာကြောင့်သူတို့နှစ်ယောက်သာဆိုင်တေချာပေါက်တိုက်ပွဲရဲ့ပြင်းထန်မှာဖြစ်တဲ့အတွက်မာဒါရာကပြီးမှအေးအေးဆေးဆေးကိုမီးကိုယူဖို့စီစဉ်ထားတာဖြစ်ပါတယ်။နာရူတိုကလည်းကြံတဲ့သူတွေကိုဝေးဝေးသွားဟန့်လိုက်ပြီးခါကူဇူကတော့ဒီတက်ပုံပြီးကူညီတဲ့ပတ်စံပုံမရတာကြောင့်ဆာကူရာနဲ့အတူလွတ်ရကိုထွက်သွားကြပါတယ်။နာရူတိုကတော့ကိုမီးကိုရေကန်တစ်ခုလေးများဟော်သွားပြီးရာစင်ကန်နဲ့တိုက်ဖို့လုပ်ပြီးမြဲအော်တန်တစ်ချက်နဲ့ရေထဲပြုတ်ကျသွားပါတယ်။အဲ့လိုအတူကောင်ကတီးရခံနေရတဲ့အတွက်ကိုမီးကလည်းနာရူတိုကိုရှိနေပြီးသူတို့ကအတူဆိုပြီးမြဲကိုမီးဖြစ်နေတဲ့အတွက်နာရူတိုနိုင်မှာမဟုတ်ပဲနေရာချင်းလဲကြမယ်လို့ပြောပါတယ်။ဒီပြဿနာကိုသူဖြေရှင်းမှာမို့လို့ဖွင့်ပေးဖို့ပြောပြီးမြဲနာရူတိုကမယုံကြည်ရကြောင်းမဖွင့်ပေးရတဲ့အတွက်ကိုမီးကမာဒါရာကိုနာရူတိုထက်ပုံမုံတဲ့သူဖြစ်ပြီးနာရူတိုတေးသွားရင်လည်းသူကဒီကဘာထဲမှာပိတ်မိနေမှာဖြစ်တဲ့အတွက်ဒီချိန်တော့သူ့ရဲ့ချာကရာတွေကိုနာရူတိုကိုပေးသုံးမယ်လို့ပြောလိုက်ပါတယ်။အဲဒါကြောင့်ဒီတစ်ခေါက်တော့ပူပေါင်းများကိုဆုံးဖြတ်လိုက်ပြီးလှောင်ရင်တစ်ခါကိုဖွင့်လိုက်ရင်းနဲ့ရေတွေကကိုမီးအစ်စ်ကပေါ်ထွက်လာပါတယ်။ကိုမီးမြေခွင်းကောင်ကရေကန်ထဲမှာအသေးအတန်ဖိုက်နေကြရင်ရေပေါ်ရေရောက်မကျတီးနေကြပြီးဒေးဗစ်ဘော်ရီနဲ့ပါအပြန်အလှန်ပြစ်ခတ်နေကြပါတယ်။ဒေးတာတော့ကတော့ပောက်ကွဲနေရဲ့အမှုပညာတွေကိုသဘောကျနေပြီးမန်မန်ကတော့နာရူတိုကိုတေလာအောင်မုန်းနေတဲ့အတွက်တိုက်ပွဲကပုံပြီးပြင်းထန်လာပါတယ်။နှစ်ယောက်ကလက်တီချင်းမှာရှင်ထိုးတဲ့အချိန်မှာတော့မန်မန်ကိုစော်နိုင်လိုက်တဲ့ကြောင့်သူ့ရဲ့စစ်ကောင်ကိုမီးကလည်းချက်ချင်းပြောက်သွားပါတယ်။အဲဒါကြောင့်နာရူတိုရဲ့ကိုမီးကလည်းသူ့ကိစ္စပြရနဲ့ပြန်ထွက်သွားလိုက်ပြီးမြေပေါ်ကိုကြားလာတဲ့နာရူတိုသတိပြန်ရတဲ့အချိန်မှာမန်မန်လဲကျနေရကိုမြင်လိုက်ရပါတယ်။နာရူတိုနဲ့ကိုမီးရဲ့ပူပေါင်းမှုကအတော်လေးအဆင်ပြေနေတာကိုမာဒါရာကလည်းသိသွားတဲ့အတွက်သူကိုယ်တိုင်မန်မန်ရဲ့ကိုယ်ထဲဝင်လိုက်ပြီးပေါင်းစည်းမှုကြောင့်စီးရရော်ရဲနေပြီဖြစ်တဲ့ကိုမီးကိုရှရင်ကန်နဲ့နာရူတိုရဲ့ကိုယ်ထဲကနေဆွဲထုတ်ဖို့လုပ်ပါတယ်။ကိုရှိနာရဲ့ကိုယ်ထဲကနေဆွဲထုတ်ခဲ့တယ်လို့ဒီပွဲမှာနာရူတိုနိုင်မယ်ဆိုတာကိုလည်းကြိုသိနေခဲ့တဲ့မာဒါရာကတမင်စီစဉ်ထားခဲ့တာဖြစ်ပြီးသူ့ရဲ့မျက်လုံးကိုကြည့်မိလိုက်တာနဲ့ဂန်ဂျူဆူကြောင့်ကိုမီးကပါသွားတော့မှဖြစ်ပါတယ်။တိုက်ပွဲကကြာနေပြီဖြစ်တာကြောင့်ချာကရာပုံလာပြီးမြဲသွေးရောက်နှွမ်းတဲ့လားကိုမြင်လိုက်ရတဲ့အတွက်စာလေးကိုဖွင့်ဖို့လုပ်နေတဲ့အချိန်မထင်မှတ်ထားပဲမာဒါရာရဲ့ဂန်ဂျူဆူမိသွားပါတယ်။အဲဒါကြောင့်ကိုမီးကိုထုံးနိုင်တော့မယ့်အချိန်ဆာကူရာရောက်လာတဲ့ကြောင့်ကန်ကောင်းသွားခဲ့ပြီးမာဒါရာကနာရူတိုရဲ့မှတ်ဉာဏ်တွေကိုဖျက်ပစ်လိုက်ပြီးဖြစ်ပါတယ်။အဲ့လိုနဲ့ပြန်လို့လာတဲ့အချိန်မှာတော့ဆာကူရာကတိုက်ခိုက်နေပြီမြဲသူ့ကိုယ်သူဘယ်သူဆိုတာကိုမသိတော့တဲ့နာရူတိုကစာလေးကိုမြင်ပြီးဂျီရာရီယာနဲ့တူတူရာစင်ကန်လေ့ကျင့်ခဲ့ရတွေကသူ့ကောင်းထဲမှာတရေရေပြန်ပေါ်လာပြီးသူ့အဖေမီနာတိုကိုပါပြန်သတိရသွားပါတယ်။ကျန်တာတွေမေးချင်ပေမဲ့ရာစင်ကန်ကိုတော့လုံးဝမမေ့ဘူးဆိုတဲ့နာရူတိုကလည်းအားလုံးကိုပြန်မဲ့မိသွားပြီးသူ့စစ်ရတင်ပေးခဲ့တဲ့ဂျူဆုနဲ့အတူရဲရင်တော်နေညာတယောက်ရဲ့ပုံမြင်စာအုပ်ထဲကနာမည်ကလည်းနာရူတိုဖြစ်တဲ့အကြောင်းပြောလိုက်ပါတယ်။အဲ့လိုနဲ့သူ့အဖေရဲ့တိုက်ကွက်တိုင်းခုနိုင်နဲ့အရင်ပြစ်ထုတ်လိုက်ပြီးနာရူတိုအစ်စ်ကအပေါ်ကနေရာစင်ကန်နဲ့တိတ်ချလိုက်ပါတယ်။သူ့အဖေလိုတယ်လီဖော့မလုပ်တတ်ပေမဲ့သူကျွမ်းတဲ့ကိုဝါတိုင်းကိုအသုံးချသွားတာကြောင့်ဖိုဘီကလည်းလွန်ခဲ့တဲ့16နှစ်တုန်းကလည်းအဲ့လိုအတိခံခဲ့ရတာကိုပြန်သတိရသွားပါတယ်။အဲဒါကြောင့်ဒီတစ်ခေါက်တော့ရအောင်ဖမ်းဖို့တွေးလိုက်ပြီးမြဲမီနာတိုနဲ့ကူရှီနာတို့ကနာရူတိုယူသွားတဲ့ခုနိုင်ရအချိန်ရောက်လာကြပြီနာရူတိုကဘယ်သူလဲဆိုတာသူတို့မသိပေမဲ့သစိမ်းတယောက်တော့မဟုတ်ဘူးဆိုတာကိုခံစားမိရဲ့အကြောင်းမီနာတိုကပြောပါတယ်နာရူတိုကလည်းရှရင်ကန်ကိုခုနိုင်နဲ့နှမ်းပြလိုက်ပြီးမြဲမာရာရာကိုမထိလိုက်ပဲစူကီယိုမီကိုတော့ဖျက်လိုက်နိုင်ပါတယ်အဲချိန်ကျမှဒီဘက်ကကမီနာတိုတို့ကလည်းသူတို့ရဲ့တာမန်းမကိုတွေ့သွားကြပြီးနာရူတိုနဲ့ဆာကူရာကလည်းသူတို့ရဲ့ကဘာကိုပြန်ဖို့အချိန်ကြာလာခဲ့ပြီဖြစ်ပါတယ်မီနာတိုနဲ့ကူရှီနာကနှောက်ဆက်ပါရဲ့လို့ပြောတဲ့အချိန်မှာတော့ဝမ်နဲ့ရဲ့နာရူတိုကကျေးဇူးတင်ပါတယ်လို့ပြောလိုက်ရင်းနဲ့အချိန်ခဏလေးဆိုပေမဲ့သူ့ဘဝမှာဒီလိုမိသားစုလေးကိုတစ်ခါမှမရခဲ့ဘူးလားကြောင့်ညစာကျွေးတဲ့အတွက်ရောသူ့ကိုစိတ်ပူပေးရကြောင်းဆုံးမပေးရတဲ့ကောင်းကောင်းမွန်မွန်ဆက်ဆံပေးခဲ့တာတွေအတွက်အရာအလုံးကိုကျေးဇူးတင်ပါတယ်လို့ပြောရင်မန်းမန်နဲ့သူ့ရဲ့မိသားစုကိုထားခဲ့လိုက်ပါတယ်ပြီးရင်တော့သူတို့ရှိနေခဲ့တဲ့ကစားကွင်းကိုပြန်ရောက်လာကြပြီးသူဝေးလာတဲ့ဟိုဘာဝဲရုံကလည်းပြန်လည်ပြတ်ပေါ်သွားပြီဖြစ်ပါတယ်မာဒါရာကလည်းကိုမီကိုရကန်ဒီအခြေအနေဖြစ်ခဲ့ပေမဲ့သူတို့ရဲ့အကြံစီကမအောင်မြင်သွားခဲ့ပဲအကြောင်းဆုံးကိုလည်းဆူနာတဲကိုနာရူတိုတို့ကပြောပြလိုက်ပါတယ်ဒါပေမဲ့မာဒါရာရွာရဲရောက်လာတာတည်းရုံရုံတက်တက်ဖြစ်သွားနိုင်တာကြောင့်လှုပ်ဝက်ထားလိုက်ကြပြီးပြန်လာရဲ့လမ်းမှာတော့ဆာကူရာကသူ့ကိုလက်ရှာနေတဲ့မိဘတွေကိုတွေ့လိုက်ရပါတယ်တခြားကဘာမှာတယောက်တည်းဖြစ်ရတဲ့ခံစားချက်ကိုကောင်းကောင်းနားလည်ခဲ့တဲ့ဆာကူရာကသူ့ရဲ့အဖေနဲ့မိကိုပြေးဖက်လိုက်ပြီးနာရူတိုကတော့တယောက်တည်းရက်ကြည့်နေမိခဲ့ပါတယ်ဒါပေမဲ့သူတို့တွေနောက်တစ်ခေါက်ကျမှချိန်လွှဲကြမယ်လို့ပြောလိုက်ကြကြောင်းခုနကပဲသူတို့တွေအကြာကြီးချိန်လွှဲခဲ့တာပဲလို့ပြန်ပြောခံလိုက်ရပါတယ်အဲ့လိုနဲ့တာမန်နေရတွေလိုပဲပြန်ဖြစ်သွားတဲ့နာရူတိုကသူ့အဖေရဲ့ကြောက်တုံးမျက်နှာကြီးကိုငေးကြည့်ရင်းနဲ့စောင့်နေမဲ့သူမရှိရဲ့သူ့ရဲ့အခန်းလေးစီကိုပဲပြန်လာခဲ့လိုက်ပါတယ်ဒါပေမဲ့တကားဖွင့်လိုက်တဲ့အချိန်အခန်းထဲမှာမီးလင်းရောင်တစ်ခုရှိနေပြီးမင်းကိုလိုက်ရှာနေရဆိုတဲ့အတန်နဲ့သူဆူလိုက်တာနည်းနည်းလွန်သွားတာကြောင့်ကိတ်မုံလေးနဲ့ပြန်လာချုံးမလို့လိုက်ရှာနေရဖြစ်ကြောင်းပြောပါတယ်နာရူတိုကတော့သူ့ရဲ့အလိုအဆုံးအချိန်တွေမှာအမြဲရှိနေပေးခဲ့တဲ့အီရူကာကြောင့်မျက်ရည်တွေကျလာပြီးအိမ်ပြန်ရောက်ပါပြီလို့အားရပါရပြောလိုက်ပါတယ်နောက်နေ့တွေမှာအရင်လိုတယောက်တည်းပြန်ဖြစ်သွားတဲ့ကိုနိုဟာယောကသပင်ဝါယောင်နဲ့ဥဇူမာကီနာရူတိုကတော့သူ့ရဲ့ဂျွာအတွက်တငယ်ချင်းတွေအတွက်စစ်မှန်တဲ့ရှင်နိုဘီတယောက်ဖြစ်ဆက်ရှိနေဦးမှာပဲဖြစ်ပါတယ်